င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ17ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါလေ။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာဒီပါဒီနေ့သတင်းတွေထဲမှာတော့ကလေးမျိုးကနေချင်းတောင်ဘက်ကိုသွားတဲ့ကားလမ်းမပေါ်မှာဒီမနက်ပိုင်းမှာစစ်ကောင်စီတပ်နဲ့ချင်းကောက်ွယ်ရေးတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မိုးပြဲကနေလွိုက်ကော်မျိုးကိုမောင်းနှင်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကားတွေပေါ်ကနေလမ်းမကြီးတလျှောက်လက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်ပြည်သူ၃ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာစစ်ကောင်စီခေါင်းဆောင်ရဲ့ပြောဆိုချက်တွေကိုဘယ်လိုတုံ့ပြန်ကြပါသလဲ။ဖရူဆိုမျိုးအနောက်ဘက်ခြမ်းမှာတိုက်ပွဲမရှိဘဲလေကြောင်းကနေလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးနေရတဲ့စစ်ဘေးရှောင်တွေဘာတွေလိုအပ်နေတယ်လဲဆိုတာနဲ့သခိုင်းတိုင်းဝက်လက်မျိုးနဲ့အတွင်းကစစ်ဘေးရှောင်တွေရဲ့အခက်အခဲတွေနဲ့ပတ်သက်တဲ့သတင်းပိတ်ဖို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မတော်ကနေတင်ဆက်ပြီးသွားမှာပါကလေးမျိုးကနဲ့ချင်းတောင်ဘက်ကိုသွားတဲ့ကာလမဘူကတန်းညင်ကျေးရွာအနီးတွိုက်မှာဒီမနေ့ပိုင်းမှာပဲစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေကြားထိတွေ့တပ်ပွဲဖြစ်ပွားခဲ့ပါတယ်။ဒါကြောင့်ဒီမနေ့ပိုင်း6နာရီကနေ9နာရီကျော်ထိစစ်ကောင်စီတပ်ကကလေးမျိုးကနဲ့လက်နေကြီးစေချင်းထက်မနေလမ်းပစ်ခဲ့တယ်လို့ဒေသခံတွေဆိုပါတယ်။အဲဒီနောက်စစ်တပ်ကစစ်ကား6စီးနဲ့အတူကလေးမျိုးကနဲ့ချင်းတောင်ဘက်ကိုတက်သွားတယ်လို့သိရပါတယ်။ခီးတွားလူငယ်တွေကိုဖြစ်တရားဘလို့ဆွဆွဲပြီးတော့ဖမ်းဆီးနေတဲ့တိုင်းညင်ကျေးရွာစစ်ကောင်စီကင်းစခန်းကိုတွားရောက်ပစ်ခတ်မယ်ဆိုပြီးတော့ပြီးခဲ့တဲ့ဇွန်လ30ရက်နေ့က CDM စီရင်ကထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။ကလေးတိုင်းညင်ကြားကပြည်သူတွေကလည်းအဲ့ဒီထုတ်ပြန်ချက်အပြီးပြောင်းရွှေ့နေကြပြီးတော့စစ်ကောင်စီတပ်ကလည်းကလေးမျိုးချင်းတောင်တည်တင်ဖလန်းကာလမရီကိုရင်ထွက်ခွင့်ပြပင်ခဲ့ပါတယ်။ဒီနေ့မနက်ပိုင်းကမိုးပြဲကနေလွိုက်ကော်မျိုးကိုမောင်းနှင်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကားတွေပေါ်ကနေလမ်းမကြီးတလျှောက်လက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်ပြည်သူ၃ယောက်သေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။သေဆုံးခဲ့တဲ့ပြည်သူ၃ယောက်ကတော့လွိုက်ကော်မျိုးနဲ့ကုန်းတာရွာကအသက်18နှစ်မပြည့်သေးတဲ့18နှစ်အရွယ်အမျိုးသားတစ်ယောက်၊နွားလဝိုးဇေးကအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်တို့ဖြစ်ကြတယ်လို့ထုတ်ထက်သောဂရိနီပြည်သူအင်အားစု PKPF ကတာဝန်ရှိသူတက်ကပြောပါရယ်စစ်ကောင်စီတက်ဟာမိုးပြဲကနေလွိုက်ကော်ကိုမတွားခင်မိုးပြဲအမြောက်တက်နဲ့လွိုက်ကော်အမြောက်တက်ကနေပြီးတော့လက်နက်ကြီးတွေနဲ့ကြိုတင်ပစ်ခတ်ခဲ့ပါရယ်စစ်ကောင်စီတက်ဖွဲ့ဝင်တွေမကြာခဏဆိုသလိုဂျားဖြက်တိုက်ခိုက်ခံရတာကြောင့်အခုလိုမျိုးလမ်းမပေါ်တွားလာတဲ့အချိန်မှာရန်တမ်းပစ်ခတ်တာဖြစ်နိုင်တယ်လို့ PKPF ကတာဝန်ရှိသူတက်ကပြောပါရယ်မိုးပြဲကနေလွိုက်ကော်ဘက်ကိုမောင်းနှင်လာတဲ့စစ်ကားက15စီးရှိတယ်လို့ပြောဆိုနေကြပေမဲ့မျက်မြင်တချို့ကတော့စစ်ကား5စီးကိုသာတွေ့မြင်လိုက်ရတယ်လို့ဆိုပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ဂရင်းနီပြည်နယ်မှာစစ်ကောင်စီတပ်ကအရတားတွေရှိနေတဲ့နေရာနဲ့စစ်ဘေးရှောင်စခန်းနေရာတွေကိုလေနဲ့ဘုံးကျဲတိုက်ခိုက်တာတွေလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေကိုနေ့စဉ်ရက်ဆက်လှုပ်ဆောင်နေပါတယ်ထိုင်းဂရင်းနီနေဆက်တဲ့ကျောမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုပြင်းနေတတ်မတော်ခဲ့ဘက်ကရစ်ခါလန်းကြောင်ဖျက်တော့ထားတာကြောင့်စစ်ကောင်စီကလေနဲ့ပြန်တန်းကင်းထောက်မှုတွေအပြင်ပုံကျဲတိုက်ခိုက်မှုတွေကိုပါဂျွန်လနောက်ပိုင်းကစပြီးတော့ပုံမှုလှုပ်ဆောင်လာတယ်လို့ကင်းနီတတ်မတော်ခဲ့စီရချုပ်ပုံမှုကြီးဘုံနိုင်ကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ကလည်းထိုင်းကင်းနီနေဆက်တနေရကိုစစ်ကောင်စီတပ်က6ကြိမ်ပုံကျဲတိုက်ခိုက်ခဲ့ပြီးတော့7ရက်နေ့ဒီမနေ့ပိုင်းမှာလည်းကင်းထောက်လေပြန်တန်းသွားလာတာရှိတယ်လို့သိရပါတယ်စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေကိုထိုင်းနိုင်ငံနေဆက်ကျေးရွာတွေကမြင်တွေ့နေရပြီးတော့ energy ပစ်ခတ်တံတွေနဲ့ဘုံကျဲတိုက်ခိုက်နေတာကိုလည်းကြားနေရတယ်လို့နေဆက်ကျေးရွာတခုမှနေထိုင်တဲ့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာကင်းနီပြည်နယ်အတွင်းမှာထိခိုက်တေဆုံးမှုများပြားနေတဲ့အတွက်တပ်တွေကိုတခုပြီးတခုဇေလွတ်ပြီးတော့လှုပ်ရှားနေတယ်လို့ဘုံမူကြီးဘုံနိုင်ကပြောပါတယ်တနင်္သာရီတိုင်းဒေသကြီးမြို့နယ်တွေထဲမှာပြီးခဲ့တဲ့ဇွန်လတလအတွင်းအရက်သားပြည်သူ23ယောက်တပ်ဖြတ်ခံခဲ့ရပြီးတော့ဒေသခံ180ကျော်ဖမ်းဆီးခံခဲ့ရတယ်လို့သူတေသနာအဖွဲ့တစ်ဖွဲ့ဖြစ်တဲ့ FE5 တနင်္သာရီရဲ့ထုတ်ပြန်ချက်အရသိရပါတယ်သေဆုံးသူတွေထဲမှာစစ်ကောင်စီဘက်ကပြစ်ခတ်တပ်ဖြတ်ခဲ့လို့10ယောက်သေဆုံးခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကဒလန်ကောင်းစင်နဲ့ရှင်းလင်းမှုကြောင့်6ယောက်လက်တယ်မပေါ်ဘဲတပ်ဖြတ်ခံရတာ9ယောက်ရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်
ဒီနေ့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 ဒ
ဒီနေ့ကတော့ဒီနေ့ရဲ့အကြောင်းအရာကိုတင်ပြပေးပါမယ်။ဒီနေ့ရဲ့အကြောင်းအရာကိုတင်ပြပေးမယ်ဆိုရင်တရက်6မျိုးနယ်တို့မှာ300စီ၊မြိတ်နယ်တနင်္သာရီမျိုးနယ်တို့မှာတော့200စီနဲ့ကြံမျိုးနယ်တွေမှာ100စီပါဝင်ပါတယ်။အရသာတိဆုံးမှုဟာပြီးခဲ့တဲ့မေလနဲ့နိုင်ရှင်ရဲ့200ပို့တူးလာပြီးမေလမှာတော့အရသာ21ယောက်တပ်ဖြတ်ခံခဲ့ရတာဖြစ်ပါတယ်။ တနင်္သာရီတိုင်းမှာပြီးခဲ့တဲ့လအတွင်းနှစ်ဖက်တိုက်ပွဲပေါင်းအကြိမ်40ကြိမ်ဖြစ်ပွားခဲ့ပြီးတိုက်ပွဲအများစုဟာတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီရဲ့တရင်တပ်စခန်းတွေကိုတွားရောက်တိုက်ခိုက်ရာကနေဖြစ်ပွားခဲ့ကြတာပါ။တိုက်ပွဲတွေကြောင့်တနင်္သာရီတိုင်းထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်လူဦးရေ3000ကျော်အထိရှိလာနေပြီလို့ FE5 တနင်္သာရီရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်။ နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:15 ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာရခိုင်ကိုထပ်မံရောက်ရှိနေပါတယ်စစ်တွေမြို့ရဲ့အခြေအနေအပါအဝင်ရသေးတောင်နဲ့ဘူးသီးတောင်မြို့နယ်တွေရဲ့အခြေအနေတွေကိုလည်းတွားရောက်စစ်ဆေးကြည့်ရှုခဲ့ပါတယ်ဘသူတွေနဲ့တွေ့ဆုံပြီးဘာတွေပြောဆိုခဲ့ကြတယ်ဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါတယ
စ်တွေမျိုးကိုမနေ့ကဇူလိုင်လ၁၀ရက်နေ့မှာရောက်ရှိခဲ့ပြီးမိုးကောင်းမုန်တိုင်းတက်ခဲ့ပြီး၂လအကြာမှာပြန်လည်ထူထောင်ရေးကိုအတိုင်းအတာတစ်ခုထိလုံနိုင်ခဲ့တယ်လို့သူကပြောပါတယ်သူရဲ့ပြောဆိုမှုတွေဟာမြေပြင်အခြေအနေနဲ့များစွာကွဲလွန်မှုရှိနေတယ်လို့ရခိုင်နိုင်ငံရေးသမားမြေပုံမြို့နယ်ပြည်သူ့လွှတ်တော်ကိုစီလီဟောင်းဦးဖေတန်းကပြောပါရယ်သူတို့ကကိုအလုံငွေတွေနဲ့ကိုရဲ့ budget စိတ်ထုတ်မှုနဲ့ကောင်ကမလောက်ငါတဲ့အခြေအနေမှာဒီလိုနိုင်ငံကအကူအညီတွေကိုလည်းရပ်တန့်ထားတယ်သူတို့စီရတရှင်းချမယ်ဆိုပြီးတောင်းဆိုမှုတွေနိုင်ငံရေးမြတ်တမှုတွေရှိတယ်ဒါကနိုင်ငံကအဖွဲ့အစည်းတွေကလည်းအဲ့ဒါကိုသိပ်ပင်ထားတယ်ဆိုတာအတိအကျနဲ့ပြောပြသားဖြစ်ပါတယ်အဲ့ဒါကြောင့်ပြမရှက်ကတော့အကယ်ရှိရေးလုပ်ငန်းကိုပြပြအောင်လုပ်ဖို့ဆိုရင်နိုင်ငံတကာအကူအညီအကုန်လုံးကိုလိုလားဖွင့်ပေးဖို့လိုပါနေပြီးမှအာဒီပြည်နေရရှာထားရေးပေါ့နော်သူနေရာနဲ့သူပြန်ရောက်ရှိတော့အောင်လုံလုံရှုံရှုံကိုအခြေစိုက်ဖြစ်တော့အောင်အဲ့ဒါကိုလုပ်ဖို့လိုပါတယ်နောက်မှကြာလေထူထောင်ရေးကိုလိုအောင်ဖြစ်ပါတယ်ဒါအပြင်စစ်ကောင်စီကမုံတိုင်းသိမ့်ပြည်သူတွေအတွက်နိုင်ငံတကာအဖွဲ့အစည်းတွေရဲ့ဝင်ရောက်ကူညီထောက်ပံ့ခွင့်တွေကိုလည်းကန့်သက်ပိတ်ပင်ထားမှုဟာမဖြစ်သင့်ပဲအမြန်ဆုံးလွတ်လပ်စွာသွားလာကူညီထောက်ပံ့ခွင့်တွေပေးသင့်တယ်လို့ဦးဖေတန်းကဆိုပါတယ်။ပြည်သူထူထောင်ရေးဆိုတာကတော့အများကြီးအတိတ်ပဲရှိပါတယ်။ဒါကသူတို့ဘဝတွေနှိမ့်ချက်နေရအွန်လိုင်းမှာတန်တင့်နေရတာပြီးတော့ပြန်ပြီးတော့ထူထောင်ပေးဖို့ပေါ့နော်သူတို့ဘဝတွေကိုပြင်ထင်ပြီးဖို့အဲ့ဒီလုပ်ငန်းရှင်တွေကတော့အခုချိန်ထိမလို့ရသေးဘူးလို့ယူဆပါတယ်သူပြောနေတာကတော့ဟိုဒါပြအလီနီယာချက်တာရေးအပိုင်းမှာတော့သူတို့လည်းတီယိုကမလို့နိုင်ခဲ့ဘူးနိုင်ငံကအကူအညီတွေကန့်တတ်ထားတဲ့အတွက်ပြန်လည်ထူထောင်ရေးဆိုတာအဝေးရှိပါသေးတယ်အခုရခိုင်ပြည်နယ်မှာကုန်စည်မှုအဆမတန်တက်နေတာလို့ဆိုမှသူတို့ကဒါကုန်စည်မှုကိုဟိုကြောက်အောင်မလုပ်သေးနိုင်ဘူးပေါ့နော်ဒါတွေကပြန်လည်ထူထောင်ရေးနဲ့အများကြီးတက်ဆိုင်ပါတယ်ဟုတ်ကဲ့လက်ရှိမှာစစ်ကောင်စီကဖျံဖြူပေးနေတဲ့စားနှက်ရိတ်ခါတွေနဲ့လူအုံဆောင်ပစ္စည်းတွေကိုရရှိတဲ့မုံတိုင်းသိမ့်ပြည်သူတွေမှာလေအရေးအသွေးညံပြင်းတဲ့သွက်တွေစားလို့မရတဲ့ဆန်တွေတာပေါ်လင်းစားအပိုင်းအစားတွေစားစီအနေငယ်နဲ့ခောက်ဆွေးချောက်အနေငယ်တို့ကိုပဲမပုတ်မဆိုးရရှိနေကြတာဖြစ်ပြီးသူတို့တွေရဲ့ဘဝပြန်လည်ထူထောင်ရေးအတွက်လုံးဝအဆင်မပြေဘူးလို့ကာယကံရှင်မုံတိုင်းသိမ့်ပြည်သူတွေကနှွေစရာကိုပြောပါရယ်စစ်ကောင်စီဥက္ကဋ္ဌကတော့မုံလအခြေအနေထက်ပုံမကောင်းမွန်တဲ့စစ်တွေမျိုးအဖြစ်ကိုပြန်လည်ဆောင်ရွက်ပေးနိုင်ဖို့နဲ့ပုံမဖွံ့ဖြိုးတိုးတက်လာစေဖို့လိုအပ်တာတွေကိုဆောင်ရွက်ပေးနိုင်ရေးထပ်မံလာရောက်စစ်ဆေးတာဖြစ်တယ်လို့ပြောဆိုသွားခဲ့ပါတယ်
ကရင်နီပြည်နယ်ဖူဆိုမြို့နယ်နောက်ဘက်ချမ်းဟာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေကြောင်းကနေတိုက်ခိုက်ခံရပြီးဒေသခံတွေကထွက်ပြေးတိမ်းရှောင်နေကြရတဲ့အတွက်အမိုးအကာနဲ့စားနပ်ရိက္ခာတွေအခက်အခဲဖြစ်နေတယ်လို့ဆိုကြပါတယ်အသေးစိတ်ကိုတော့ကန္နရဝတီ Time သတင်းဌာနကမော်လေးမြာကစူးစီးတင်ဆက်ထားပါတယ်အဲ့ဒီဆစ်ရှောင်းတွေရဲ့အခြေအနေတွေကိုဆစ်ရှောင်းစခန်းတစ်ခုမှကော်မတီဝင်တဦးကအခုလိုပြောပါဗျ။တော်ထမားရဲ့ပန်းလေးတွေပုဂ္ဂိုလ်တွေနဲ့တထိုးပြောနေကြတယ်။ဒါမဲ့လို့ဒီမှာပြောမျိုးမိုးခါရီမလုံလောက်လာတယ်။ဟိုဘောတော့ကြားရတယ်။ဟိုစစ်ပြေတလူတော့နေနေရပါတယ်။ဟိုအဓိကတော့ဟိုအဲဒီလေစာရဲ့ကကွယ်မှာခွတ်တဲ့ကောင်ကအဲ့လိုမျိုးပဲကျွန်တော်တို့တော်ထမားသွားတယ်။နောက်အတော့အစ်စ်ပြေမိုးခါရီမလောက်လေအဲ့ကြောင့်မျိုးကျွန်တော်တို့စစ်ပွားပြီးမှတဲထီးနေကြတယ်။အခုလိုမျိုးဆက်ရှောက်စခန်းကနေတစ်ဆင့်ထက်မှန်တိမ်းရှောင်နေရတာတွေကြောင့်ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေမှာပုံမအခက်ခဲဖြစ်စေတယ်လို့ဆက်ရှောက်စခန်းတစ်ခုမှကော်မတီဝင်တဦးကဆက်ပြောပါတယ်စစ်ဘေးဒဏ်ကြောင့်တက်ကြီးရွယ်အိုတွေနဲ့ကလေးငယ်တွေမှာကျန်းမာရေးရောစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပုံမရှိလာနိုင်တဲ့အပြင်ဖရိုဆိုမြို့နယ်အနောက်ဖက်ချမ်းမှာစာတင်ကျောင်းတွေအကုန်လုံးပိတ်ထားရပြီးအခုချိန်ထိပြန်လည်ဖွင့်လှစ်နိုင်ခြင်းမရှိသေးပါဘူးအခုလိုပြည်သူတွေကိုလေချောင်းတိုက်ခိုက်မှုတွေပြုလုပ်နေတာကိုနိုင်ငံတကာကအကူအညီပေးဖို့တောင်းဆိုချင်တယ်လို့ဆက်ရှောင်းတူဦးကအခုလိုပြောပါတယ်ကျွန်တော်အရင်ကတော့လေမလာဖို့ပြည်သူတွေမတတ်ဖို့ပဲကျွန်တော်တခြားနိုင်ငံတွေကိုကူညီပေးပါလို့ဆက်ရှောင်းတောင်းနေတောင်းဆိုချင်တယ်စစ်ကောင်စီဟာဂရင်းနီပီနယ်ဖရိုဆိုမြို့နယ်နောက်ဖက်ချမ်းကျေးရွာတွေဆက်ရှောင်းစခန်းတွေကိုဇွန်လလယ်ကစပြီးအဓိကပြစ်မှတ်ထားတာတိုက်ခိုက်လာတာကိုတွေ့ရပါတယ်ဆက်ရှောင်နေတဲ့အသက်65နှစ်အရွယ်ဥပေထရူပေါ်ဤကတော့လိန်ရည်လာရေတခါတလေမိသားစုတွေတခွဲတပြားနဲ့ပဲပြေးရတယ်လို့ပြောပါတယ်အခုဆိုရင်ဆိုအကြီးကအခုလိန်ရည်များတဲ့အမြဲတပြတ်သားတဲ့ခြေပဲလူတွေကဟိုဖိုးယိုဖျဲပေါ်ဟိုပြည်ပြည်တခါတလေမိသားစုမစုမီဝင်နေပြေးချင်ချင်လေးပြေးရတယ်မနေ့တိုင်းညတိုင်းပုံမှန်လေရင်လာနေတာကြောင့်လက်ရှိဆက်ရှောက်စခန်းမှာမအိပ်ရဲတော့ပဲညအချိန်မှာဆိုရင်တင်းရှောင်ရတယ်လို့သူကဆက်ပြောပါတယ်ဘရူဆိုနောက်ဖက်ချမ်းမှာဆက်ရှောက်အုပ်စုရှိအုပ်စုရှိနေပြီးဆက်ရှောက်ဦးရေ6000ကျော်ရှိတယ်လို့သိရပါတယ်စကိုင်းတိုင်းဝက်လက်နဲ့အနောက်ဘက်ချမ်းမှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေပြီးဒေသခံ1000ကျော်ဘေးလွရာကိုထွက်ပြေးနေရတဲ့အတွက်စားနပ်ရိက္ခာနဲ့ဆေးဝါးအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါတယ်။ရွှေဘိုလက်ကျင်ရေးရှစ်တက်ကထွက်လာတဲ့စစ်အင်အား80ကျော်ရှိတဲ့စစ်ကြောင်းဟာတင်းငွေနဲ့မနက်ပိုင်း9နာရီလောက်မှာဝက်လက်နေလာတော့ကျေးရွာမှာညအိတ်သက်ဆွဲခဲ့ပြီးတဲ့နောက်မနေ့ကမနက်ပိုင်းကနေစပြီးတော့ကျေးရွာတွေကိုစစ်ကြောင်းထိုးနေတာဖြစ်တယ်လို့ဝက်လက်သတင်းကွန်ရက်မှတာဝန်ရှိသူတူက KNG ကိုပြောပါတယ်။ဒီနေ့မနေ့ကင်းမှာအဲမိုးရရဲ့နေထားပြီးဒီလိုစစ်ကြောင်းထားထိုးတယ်ဝက်လက်မြင့်နဲ့နောက်ကျန်လာတော့လာတော့ပြီးတော့တပတ်လေကနေမှာခုဝက်လက်ထားတခြားမိကျုံပြည်ရှင်တော့မရှိဘူးဒါမှမဟုတ်သူတို့ဘက်ကပြည်စစ်ဆန်ခြင်းတော့ရှိတယ်ဒေသခံတွေတော့ကိုပြေးရမှာဒါဒေသခံတော်တော်လာတော့ရှိမှာကိုကြီးဒေသခံတောင်းကျော်ဟာဝက်လက်မြို့နဲ့ခုနှစ်မိုင်ပတ်ပတ်လေကရွာတွေဖြစ်ပြီးတော့ဘေးလွရာတော်တွေဇရက်တွေဖုံးကြီးကျောင်းနဲ့စားတင်ကျောင်းတွေမှာစစ်ဘေးရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်ဒါအပြင်ဝက်လက်မှာဒီရက်ပိုင်းအတွင်းမိုးကြီးနေတာကြောင့်မလို့စစ်ဘေးရှောင်ရနေတဲ့အခက်ခဲကြုံတွေရပြီးတော့အကူအညီတွေလိုအပ်နေတယ်လို့ဝက်လက်သတင်းကွန်ရက်ကတာဝန်ရှိသူတူကပြောပါတယ်။လူလူကကြားတော့ကြာစစ်ဘေးရှောင်နေနေနဲ့ဟိုနည်းနည်းလေးတော့ခက်ခဲမှုတွေကြုံလို့ရတာပေါ့နော်။အဲ့မှာသူတို့ကမိုးရွာရတဲ့စစ်ကြောင်းထိုးတော့ဒီမှာပြည်သူတွေကကျွန်တော်တို့မိုးရွာရတဲ့ပတ်ပြေးရတာပေါ့ဗျာ။အဲ့လိုမျိုးတွေကြုံလို့ရတယ်ဗျ။ကျွန်တော်တို့ကအခုဒီအပိုင်းကရာသီဥတုကလည်းပြောင်းလဲနေတယ်ဆိုမိုးကြလာတယ်ဆိုတော့ဒီစစ်ဘေးရှောင်နေတဲ့နောက်ဆုံးစေဝါးရိက္ခာတော့လိုအပ်တာပေါ့ဗျာ။နောက်စေဝါးရိက္ခာသားရိက္ခာတော့လိုအပ်တာပေါ့။စစ်ကြောင်းကထိုးပြီဆိုရင်သူတို့အောင်တော့တပတ်လောက်ဟာငါးရက်တပတ်လောက်ရှိရတော့အလုံးတက်တူအောင်ဆိုကြတော့သူတို့တစားနေခါကြီးစေဝါးရခါရောလိုအပ်တာပေါ့နော်အနာသိမ့်ပြီးတဲ့နောက်ပိုင်းစကိုင်းတိုင်းမှာဒေတာခံ9သိန်းကျော်ကဘေးလူရကိုအိုးအိမ်စွန့်ခွာထွက်ပြေးတင်းဆောင်နေကြရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုပေါင်းဆက်ညှိနှိုင်းရေးယုံ UNOCHA ကပြည်ခရက်ဆွန်နာ7ရက်နေ့မှာနောက်ဆုံးထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။